Okay TBH ဆက်နေကြိုးဆိုပါတယ်အရန်ရိုးရှင်းတာတခုပြောပြမယ်ဗျာကိုလက်ထဲမှာပတ်စံရှိနေလို့ရှိရင်ကိုကြိုက်တဲ့ဖုန်းကိုဝယ်လို့ရတယ်ဒါပေမဲ့ကိုဝယ်လိုက်တဲ့ဖုန်းကိုတကယ်ပိုင်ရလားပြောရင်တော့မပိုင်ဘူးဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ကြောင်ညာလေးပြင်ရှင်းပြမယ် What are you doing? Awesome is what I'm doing. Screen, awesome camera, long lasting battery life. Ooh. Awesome screen, awesome camera, long lasting battery life. Awesome is for everyone. တကယ်တမ်းကကိုဝယ်လိုက်တဲ့ဖုန်းရဲ့ဒီ software အစား hardware ကအစုံအကုန်လုံးကိုဝယ်လိုက်တဲ့ဖုန်းရဲ့ကုမ္ပဏီရပဲအကုန်ထိန်းချုပ်ထားတာဗျဟိုဟာလောက်ခွင့်မရှိဘူးဒီဟာလောက်ခွင့်မရှိဘူးဟိုဆိုင်မှာပြင်ခွင့်မရှိဘူးဟိုဆိုင်မှာသွားပြင် warranty ပြတ်မယ်ဘာညာပေါ့နော်နီးပေါင်းစုံနဲ့ကျွန်တော်တို့ထိန်းချုပ်ထားတယ်ဆိုလိုချင်တာကခင်ဗျားတို့ထင်တယ်လို့မျိုးငါဖုန်းငါကြိုက်တာလုပ်မယ်ဆိုတော့အတွေးမျိုးကိုမဝင်အောင်လုပ်ထားတာဆိုတော့ကျွန်တော်တို့ software ကနေပဲစပြောကြရအောင်ဖုန်းတွေမှာအသုံးများတဲ့ OS ကနှစ်ခုပဲရှိတယ် Google ရဲ့ Android ရဲ့ Apple ရဲ့ iOS ရဲ့အဲ့ဒီနှစ်ခုစလုံးမှာဝယ်သုံးတဲ့သူတွေအပေါ်မှာကန့်သတ်ထားတာတွေအများကြီးရှိတယ်ဆိုပေမဲ့လည်း Apple ရဲ့ iOS မှာတော့ပို့ပြီးတော့ထင်ထင်ရှားရှားရှိတာပေါ့နော်ဥပမာအဖြစ်ကိုယ့်ရဲ့ iPhone တွေ iPad တွေမှာကိုက app တစ်ခုခု game တစ်ခုခုကိုလိုချင်ပါတယ်ဆိုလို့ရှိရင် download ဆွဲလို့ရတာ Apple ရဲ့ App Store တစ်ခုပဲရှိတယ်အဲ့တစ်ခုပဲရှိတယ်ကျန်တဲ့နေရာမှာလုံးဝ download မရဘူးတနေရာထဲမှာပဲကန့်သတ်ပေးထားတဲ့အတွက် Apple စီမှာအကျိုးအမြတ်တွေအများကြီးရတယ်ဥပမာအဖြစ်ဗျာ App Store ဆိုတာ Apple ကပိုင်တာဖြစ်လို့သူတို့ပစ္စည်းကိုသုံးတဲ့သူတိုင်းက App Store ကိုမဖြစ်မနေသုံးမယ်ဆိုတော့အာမခံချက်တစ်ခုရှိတယ်အဲ့ဒီအာမခံချက်ပုံမှာသူတို့ကဘလို့အမြတ်ရလဲဆိုတော့ App Store ပေါ်မှာလာရောင်းတဲ့ developer တွေပေါ့နော်သူတို့ရဲ့ရောင်းရငွေပေါ့နော်အမြတ်ငွေတွေက30% ကိုဖြတ်တယ်ဆိုတော့အဲ့လိုဖြတ်တာကြီးကအရန်များပါတယ်ဆိုပြီးတော့ US က developer တွေနဲ့ Apple နဲ့စကားများကြညညခုံကြပါတော့အခုတော့ပြောင်းသွားပြီတစ်နှစ်ကိုဝင်ငွေဒေါ်လာ1သန်းနဲ့အောက်ဆိုလို့ရှိရင်အမြတ်ငွေတွေကနေပြီးတော့ 15% ပဲဖြတ်ပါမယ်လို့ Apple ကပြောင်းလိုက်တယ်ဒါပေမဲ့ company အကြီးတစ်ခုအနေနဲ့ပေါ့နော် developer အကြီးတစ်ခုအနေနဲ့ကတော့ Apple ရဲ့ 30% cut ကိုအခုခံနေရတော့မယ်ဒါဆိုလို့ရှိရင် Apple ကဘာဖြစ်လို့ App Store တစ်ခုတည်းကိုပဲခင်ဗျားကိုသုံးစေချင်တာလဲဆိုတာကိုသဘောပေါက်သွားလိမ့်မယ်လို့ထင်တယ်ဒါပေမဲ့ Apple ကသူတို့ဒီလိုမမြင်အောင်လို့ကြိုတင်ကာကွယ်ထားတာတော့ရှိပြီးသားဗျအလီပိုင်းရှိပြီးသားပေါ့နော် App Store တစ်ခုတည်းကိုသုံးရလို့သူတို့ရဲ့ iPhone တွေ iPad တွေက secure ဖြစ်ပါတယ် virus ရန်ကနေကင်းဝေးပါတယ်ဆိုတဲ့ဟာမျိုးသူတို့ကအမြဲတမ်း cover ယူတယ်အဲ့ဒီအချက်ကမဟုတ်ဘူးလားလို့ပြောရင်မဟုတ်တာတော့မဟုတ်ဘူးရာသီလားမှန်တာတော့မှန်တယ်မှန်တဲ့လောက်တော့မှန်တယ်ပေါ့နော်ဒါပေမဲ့ခင်ဗျားကိုစီးယုံချင်လို့အဲ့ဒါတွေကိုရှေ့တန်းတင်ပြီးတော့ပြောနေတာဗျဒီတော့လူတွေက App Store တစ်ခုတည်းရှိတာကတခြား store တွေအများကြီးပွားစာကျဲနေတာထက်ဆိုင်ရင်ပိုကောင်းပါလားဆိုတော့ခံစားချက်မျိုးဖြစ်လာစေတယ်ပို့ပြီးတော့လည်းစိတ်ချရတယ်ပို့ပြီးတော့ secure ဖြစ်တယ်ဆိုတော့ခံစားချက်မျိုးကိုလည်းပေးတယ်တကယ်တမ်းကတော့ Android ဘက်မှာလည်းဒီလိုကိစ္စရှိတယ်ဒါပေမဲ့ Android ကကိုကြိုက်တဲ့လိုမျိုး app တွေကိုထည့်ပိုင်ခွင့်ပေးထားတာဖြစ်တဲ့အတွက်ဒါမြင်သာနေတဲ့ကိစ္စတော့မဟုတ်ဘူးဥပမာ APK view ကနေလည်း download ရတယ်ဗျာ Google ကလည်းဖြစ်နိုင်လို့ရှိရင် Google Play Store ကနေပဲ app တွေကို download လုပ်ဖို့ကြုံရင်ကြုံလို့သူတို့တိုက်တွန်းတယ် Play Store က safe ဖြစ်ကြောင်း user တွေပေါ်များကြောင်း app တွေ block စုံကြောင်းပေါ့နော်အဲ့ဒါတွေတော့ခဏခဏတွေ့ရလိမ့်မယ်ဒါပေမဲ့ဘာပဲပြောလောက်ခွင့်ပေးထားတယ်ဗျာဆိုတော့ဒီကိစ္စ iOS မှာလောက်မမြင်တာတော့ဘူးပေါ့သူတို့ကလည်း user တွေပေါ်မှာလိုက်ပြီးတော့ထိန်းချုပ်ထားတဲ့ကိစ္စလေးတွေရှိရတော့ရှိတယ် software နဲ့ပတ်သက်လို့ကဒီကိစ္စတစ်ခုတည်းမဟုတ်ဘူးကိုဖုန်းကိုဗျာ root လုပ်ချင်လည်းလုပ်မယ် jailbreak လုပ်ချင်လည်းလုပ်မယ်လုပ်ပိုင်ခွင့်ရှိတယ်ပေါ့နော်ဒါပေမဲ့ company တွေအနေနဲ့ကြတော့အဲ့လိုမျိုးလုပ်တာကိုမကြိုက်ဘူးသူတို့ရဲ့ဖုန်းတွေနဲ့ဒီ user တွေရဲ့လုံခြုံရေးကိုထိခိုက်ပါတယ်ဆိုပြီးတော့ဒီကိစ္စမျိုးကိုသူတို့ကအပြင်းထန်တိုက်ခိုက်တယ်ဒါကဘယ်လိုနေရာမှာသိတာလဲဆိုလို့ရှိရင် Apple ကသူတို့ရဲ့ iOS update လုပ်တဲ့နေရာမှာအရင် version အဟောင်းကိုပြန်ဆင်းလို့မရအောင်မလုပ်ထားတယ်ဆိုလိုချင်တာက iOS version အဟောင်းမှာ jailbreak ရပါတယ်ဆိုတော့အဲ့လိုရနေတာကို iOS update အသစ်ပေးပြီးတော့ပိတ်လိုက်တယ်ဆိုတော့အဲ့ဒီ update အသစ်ကိုတင်လိုက်ပြီးသွားပြီဆိုလို့ရှိရင် version ကိုအောက်လည်းပြန်ဆင်းလို့မရတော့ဘူး update server ကနေပါပိတ်ထားလိုက်တယ်ဆိုတော့ဒီအချက်ကကိုဖုန်းကိုကိုလှုပ်ချင်တယ်လို့လှုပ်ခွင့်မရှိတာ ਨੇ အတူတူပဲဗျာသူတို့ကဘလို့အကြောင်းပြချက်တွေပဲပေးကိုဖုန်းကကိုစိတ်ကြိုက်လှုပ်လို့ရမနေတဲ့ကိစ္စကိုကြတော့လစ်လျူရှုထားတတ်ကြတယ်ပေါ့နော်ဆိုတော့ Android ဘက်မှာလည်းခက်ခဲအောင်လှုပ်ထားတာမျိုးတွေတော့ရှိခဲ့တယ်ပေါ့နော်ဥပမာအားဖြင့် Sony တို့ HTC တို့ဆိုလို့ရှိရင်သူတို့ရဲ့ဖုန်းတွေကို boot လုပ်တာ unlock လုပ်ဖို့ခက်ခဲအောင်လုပ်ထားတာမျိုးမှတ်မိကြလိမ့်မယ်သိကြလိမ့်မယ်လို့ထင်တယ်ဒီအချက်တွေကဗျာကိုဖုန်းကိုကြိုက်တာလုပ်မယ်ဆိုတဲ့သူတွေကိုကျိုးနဲ့တုတ်ထားသလိုပဲသိရမလားသူတို့တောင်းတဲ့ပတ်စံနဲ့လည်းပေးဝယ်ရသေးတယ်ပြီးတော့ပစ္စည်းကိုကြတော့ကိုပိုင်တယ်လို့လည်းမခံစားရအောင်ဆိုတော့ဒါပြောရင်းနဲ့တောင်ဒေါသထွက်စရာကြီးပေါ့နော်ဒါတော့မှ software နဲ့ပတ်သက်ပြီးတော့ချုပ်ထားတာတွေပဲရှိသေးတယ်ဗျ hardware နဲ့ပတ်သက်ပြီးတော့ချုပ်ထားတာတွေလည်းအများကြီးရှိတယ်အိမ်မှာပစ္စည်းတစ်ခုခုပြတ်တယ်ထားလိုက်ကိုယ့်ဘာသာကိုပြင်ဖို့ပဲစူးစမ်းကြမှာပဲမိချောင်းလဲတာကျိုးပြတ်တာဘာညာအစရှိသဖြင့်ပေါ့နော်အဲ့လိုပဲဖုန်းတွေမှာလည်းအပြတ်များတဲ့အစိပ်ပိုင်းတွေရှိတယ်ဥပမာအဖြစ်ပြုတ်ကျလို့ display ကွဲသွားတာတို့နောက်မှန်ကွဲသွားတာတို့
battery တက်တန်းကျလာတာတို့ speaker အတန်အပ်လာတာတို့အဲ့လိုမျိုးကိစ္စအသေးအမွှားလောက်ကိုတော့ကိုယ်တိုင်ဖြည့်ရှင်းလို့ရသင့်တယ်ဗျာအနည်းဆုံးတော့ကိုယ်တိုင်မပြင်ချင်ဘူးဆိုရင်တော့မှကိုပြင်ချင်တဲ့ဆိုင်ကိုအဆင်ပြေတယ်လို့ခံစားရတဲ့ဆိုင်မှာပြင်လို့ရသင့်တယ်ဟုတ်တယ်နော်ဒါပေမဲ့တကယ်တမ်းကျတော့ company တွေမှာကသတ်မှတ်ချက်တွေရှိတယ်အဲ့ဒီသတ်မှတ်ချက်ပြင်ပတခြားနေရာနေပြင်မယ်ဆိုလို့ရှိရင် warranty ပြတ်မယ်ဆိုပြီးတော့ဒါဖျက်ချလိုက်တယ်ဒီတော့ warranty ပေးထားတဲ့ကာလတစ်ခုခုအတွင်းမှာတော့မှဖုန်းကတစ်ခုခုဖြစ်တယ်ဆိုလို့ရှိရင်သူတို့သတ်မှတ်တဲ့နေရာမှာပဲပြင်ရင်ပြင်ရအောင်လုပ်ပေးထားတာပေါ့နော်အဓိကကတော့သူတို့စီကိုပဲပြန်လာအောင်သူတို့စီမှာပဲပတ်စံလာသုံးအောင်လုပ်ထားတဲ့တစ်ပိုင်းပေါ့ပြီးတော့ဘယ်လိုပြောရမလဲ cycle ထည့်တာလည်းပါတာပေါ့နော်အပြင်ရပစ္စည်းဝယ်လို့ရှိရင် original parts ရပါမလားလက်ရတည်သက်ပါမလားဆိုပြီးတော့စိတ်ပူအောင်လဲတမင်လုပ်ထားတဲ့ပိုင်းလေးလည်းပါတာပေါ့ဖုန်းကုမ္ပဏီနဲ့မပတ်သက်တဲ့ပြင်ပကဒီဆိုင်နေဆိုလို့ရှိရင် service ဆိုင်နေဆိုလို့ရှိရင် original parts တွေဝယ်ရအောင်ခက်ခဲအောင်ဒါမှမဟုတ်ရောက်ကိုမရအောင်အထိသူတို့စီစဉ်ပြီးသားအဲ့ဒါကလည်းဆရာကြီး Apple ကိုပဲဥပမာပေးရမှာပဲပေါ့နော်တကယ်တမ်းက Apple အနေနဲ့ iPhone တွေကိုပြင်ဆင်နည်း manual guide တွေပါညာအဲ့ဒါကိုအတိအကျထုတ်ပေးပြီးသား spare parts တွေ tools တွေကိုလည်းထုတ်ပေးလိုက်မယ်ဆိုလို့ရှိရင်ခမားကိုယ်တိုင်တော့မှ Apple standard နဲ့ညီတဲ့ iPhone service ဆိုင်ဖွင့်လို့ရနိုင်တယ်ပေါ့နော်ဒါဆိုရင် Apple စီသွားကြမလို့တော့လေဟုတ်တယ်မလားခမားဖုန်းကိုခမားကြိုက်တဲ့နေရာမှာကြိုက်တဲ့ဆိုင်မှာပြင်လို့ရပါမယ်ဒါပေမဲ့ Apple ကိုယ်တိုင်ကအဲ့လိုမဖြစ်စေချင်ဘူးသူတို့ရဲ့ official သူတို့ရဲ့ original iPhone spare parts တွေအဲ့ဒါတွေကလည်း green market တွေမှာမပြတ်အောင်လို့သူတို့အတက်နိုင်ဆုံးထိန်းချုပ်ထားတယ်အဲ့လိုပဲပစ္စည်းပြုပြင်နည်းနဲ့သုံးရမယ့် tools တွေကိုလည်း Apple နဲ့ဓာတ်ရိုက်ပတ်သက်တဲ့ service ဆိုင်တွေကလွယ်ပြီးတော့ဘယ်သူ့မှမပေးဘူးဆိုတော့ iPhone ပြတ်တယ်ပြင်ကျင်တယ်ဆိုလို့ရှိရင် Apple Store ကိုသွားရင်သွားဒါမှမဟုတ် Apple ကအတိအမှတ်ပြုထားတဲ့ service ဆိုင်ပေါ့နော်အဲ့ဒီကိုသွားမှရမယ်သူကလွယ်လွယ်ကူကူပြုပြင်လို့မရတဲ့အပြင်ဆိုင်မှာရွေးရတယ်ပေါ့နော်နေရာမှာရွေးရတယ်ဆိုတော့ဒါပို့ပြီးတော့ရှုပ်ထွေးသွားစေတယ်ပေါ့ပစ္စည်းတစ်ခုကအရန်ပြင်ရခက်တယ်ရှုပ်ထွေးနေတယ်ဆိုတာဒါဂုဏ်ယူစရာကိစ္စမဟုတ်တော့သူတို့သိမှာပါဆိုအဲ့ဒီဖုန်းတွေကိုပြင်ရခက်အောင်လို့လုပ်ထားတဲ့အကြောင်းရင်းက efficient ဖြစ်စေခြင်းလို့အပြင်သူတို့လက်ထဲမှာပဲပြင်ဆင်ခွင့်ကိုရစေခြင်းကလည်းဒါတစ်စိတ်တစ်ပိုင်းအနေနဲ့ပါတယ်အခုနောက်ပိုင်းပေါ့နော်ကိုယ့်ရဲ့ပစ္စည်းကိုယ်တိုင်ပြင်ဆင်ခွင့်ပေါ့ right to repair ဆိုတဲ့ကိစ္စကဒါသူတို့စီမှာတော်တော်လေးကြရထားတယ်အတိုင်းအတာတစ်ခုအထိလည်းတော့သူတို့အောင်မြင်တယ်ပေါ့နော်အရာထင်နေပြီဥပမာအပြင် Dell တို့ Google တို့ Samsung တို့လိုမျိုးကုမ္ပဏီတွေကလည်းပါလာပြီဒီကိစ္စမှာ Apple လည်းပါတယ်ဥပမာအပြင်ဗျာ iPhone ကိုbattery တို့ display တို့ speaker တို့လဲတာမျိုးကိုကိုယ်တိုင်လုပ်ချင်တယ်ဆိုလို့ရှိရင်လုပ်ခွင့်ပေးမယ်လို့တရားဝင်ကြေညာလာတာတွေရှိလာတယ်ပေါ့နော်ဒါပေမဲ့ထုံးစံတိုင်းပဲသူတို့ဘက်ကတော့အတက်နိုင်ဆုံးကိုယ်တိုင်မပြင်အောင်လို့စီယုံနေဦးမှာပဲဘယ်လိုမျိုးလဲဆိုတော့ကိုယ်တိုင်ပြုပြင်ခွင့်တော့ပေးမယ်ဒါပေမဲ့ကိုယ်တိုင်ပြင်ဆင်တာဖြစ်တဲ့အတွက်ကိုဖြစ်ကိုခံဆိုတဲ့ဟာမျိုးပေါ့အဲ့လိုပြောလိုက်တော့ fair တာတော့ fair ပါတယ်ဒါပေမဲ့ညင်းခုန်စရာလေးတစ်ခုရှိတယ်ပေါ့နော်ကိုယ်တိုင် iPhone ပြင်တတ်တဲ့သူတွေအတွက် Apple ကပြုပြင်နည်း guide ကိုအတိအကျပေးမယ်လိုအပ်တဲ့အစိတ်အပိုင်းနဲ့ tools တွေကိုပါရောင်းပေးမယ်ဒါပေမဲ့ဖြစ်ရှင်တော့အဲ့ဒါတွေပေးထားသည့်တိုင်အောင် iPhone တွေကိုပြုပြင်ဖို့လွယ်ကူအောင်လုပ်ပေးထားတဲ့အပိုင်းတစ်ခုမှမရှိဘူးဖုန်းနဲ့ပတ်သက်ပြီးတော့ကိုယ်တိုင် hardware service တစ်ခုမှမလုပ်ဘူးတဲ့သူဆိုလို့ရှိရင် iPhone ကိုဖြုတ်ချင်စရာမရှိရတော့အောင်ကိုရှုပ်တယ်အထဲမှာသုံးထားတဲ့ web တွေကလည်းတခြားနေရာမှာအသုံးမပြုတဲ့ web အမျိုးသားတွေပေါ့နော်အဲ့ဒါမျိုးတွေကိုသုံးထားတယ်အဆိုးဆုံးကတော့အစိတ်ပိုင်းတစ်ခုတည်းအတွက်သုံးထားတဲ့ web တောင်မှ size အတူအရှိမတူတာရှိတယ်ဆိုတော့ battery လဲတာလောက်ကိုတောင်မှတခြားသောအစိတ်အပိုင်းမှာဖြုတ်တက်လောက်ရအောင်မယ်အနေထားပေါ့နော်အဲ့ဒီအဆင့်တွေရှိသေးတယ်ဗျာဆိုတော့ဒီပေါင်းစုံကနေပြီးတော့သူတို့တောင်ပေါင်းစုံကနေပြီးတော့မလွယ်အောင်လုပ်ပေးထားတယ်ဆိုတော့ဘယ်လိုပဲဖြစ်နေပေါ့နော်ဘယ်ကိစ္စပဲရှိနောက်ဆုံးသူတို့စီကိုပြန်ရောက်လာအောင်လို့အများနဲ့စီစဉ်ထားတာဆိုတော့ကိုပတ်စံပေးဝယ်ထားတဲ့ဖုန်းကကိုဖုန်းကသူတို့လက်ထဲမှာဖြစ်နေတာနဲ့အတူတူပဲဗျာဆိုတော့ဒီတဲ့ပို့ဆိုးတာကိုဖြစ်ဆွဲပြီးတော့ပြောရရင်သူတို့စီကိုလာလို့ဒီဖုန်းအတွက်စိတ်အေးရပါတယ်ဆိုတာမျိုးသူတို့လုပ်ပေးတာအကောင်းဆုံးဆိုတဲ့ဟာမျိုးဖြစ်အောင်လို့သူတို့ကကြိုတင်ပြင်ဆင်ပြီးသားဥပမာအဖြစ်ဒီ Apple Store တွေကဝန်ထမ်းတွေကိုအဆင့်လိုက်လေ့ကျင့်ပေးထားပြီးသားသူတို့စီကိုလာလို့ရှိရင်ခင်ဗျားစိတ်ကြိမ်နဲ့ပြီးမှပြန်သွားအောင်ကိုတေချာ train တာဒါ service ကောင်းတာလို့လည်းပြောလို့ရပါတယ်အဆိုးကြီးပဲတော့မဟုတ်ပါဘူးဘယ်လိုပဲပြောပါဒါနည်းပညာကုမ္ပဏီတွေရဲ့စီးပွားရေးချက်ထွင်မှုကဒါအရန်ကိုကျယ်ပြန့်တယ်ကိုဖုန်းကိုကိုမပိုင်ရလားလို့ပြန်ခံစားရတဲ့အထိဆိုးနေတာမျိုးကတော့သိပြီးတော့မမိုက်ဘူးပေါ့နော်ဆိုတော့ခင်ဗျားတို့ရောဒီလိုကိစ္စမျိုးနဲ့ပတ်သက်ပြီးတော့ဘယ်လိုထင်လဲဘယ်လိုခံစားရလဲရွေးချယ်ခွင့်မရှိနေတာတကယ်ပဲအဆင်ပြေလားပို့ပြီးတော့ဘယ်လိုပြောရမလဲ process တွေကိုလွယ်ကူသွားစေလားပေါ့နော်ခင်ဗျားတို့ရဲ့ team news subject တွေကိုလည်းအောက်က comment တွေမှာပဲဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ်ကျွန်တော်ပြတဲ့အထဲမှာထောက်ပြချင်တာတွေရှိလို့ရှိရင်လည်းထောက်ပြဆိုလို့ရပါတယ် okay နောက်နေ့မှတွေ့တော့